အဲ့တော့ဆရာတို့ခုเนาะဘာကို focus လုပ်ပြီးကြည့်မှာလဲဆိုတော့ဆရာတို့ router ကို focus လုပ်ပြီးကြည့်တော့မှာเนาะ router ထဲမှာရှိ routing table ကိုเนาะလာဆရာ focus လုပ်ပြီးကြည့်ရမယ်အဲ့တော့ဆရာတို့ခုဆိုလို့ရှိရင်เนาะဆရာတို့မနေ့ကဆရာတို့ဘာတွေ့ခဲ့လဲဆိုတော့ဆရာတို့ computer တွေမှာเนาะလာဆရာတို့ destination တော့ဘယ်တော့တော့ဘယ် subnet မှမဆိုရဲเนาะဗာလဲ default gateway เนาะလာဆရာတို့ဒီ default gateway IP ဆရာတို့ဘာလို့လဲ computer တွေမှာထည့်ပေးလိုက်တယ် computer မှာထည့်ပေးလိုက်ပြီဆိုလို့ရှိရင်တေချာပေါ့ဥမာဒီမှာရှိနေတဲ့ computer လေးကเนาะသူသွားမဲ့သူ့ရဲ့ source IP က192อ่ะနိ destination IP သူသွားမှာ172သွားမယ်โอเคเนาะဒါဆိုဒီ packet လေးဒီ packet အနေနဲ့ပဲပြောလိုက်တော့เนาะဒါ packet ဒါဘယ်သူရှုတော့မလဲ IP protocol ကြည့်မယ်ရှုတော့เนาะဟာလား destination တော့172ကိုသွားမယ်ဆိုတာ ਨੇ เนาะ destination တော့ဘယ်ကိုသွားမှာလဲ172ကိုသွားမယ်ဆိုတာ ਨੇ ဒီ computer လေးဒီဘယ်သူစီတန်းပို့လိုက်မှာလဲ default gateway လေးထည့်လိုက်ပြီလေ172သွားမယ်ဆိုဘယ်သူစီပို့မှာလဲဆရာတို့ကဘယ်လိုထည့် default gateway ထည့်လိုက်ပြီဆိုရင်သူ့ရဲ့ routing table ထဲမှာဘယ်လိုသွားရှိမလဲ destination တော့ဘယ်တော့သွားအဲ့ဟုတ်တယ်မြည်သည့် subnet မဆို gateway ကဘယ်ကိုရောက်သွားပြီလဲthat's right 192.160.25ကိုဒီရောက်သွားအသေးကြပေါ့ဒီ computer လေးကဟုတ်လား destination တော့172သွားမယ်ဆိုရင် routing table ထဲမှာဘယ်သူ့ကိုသွားတွေ့ပြီလဲ0ဒီကောင်သွားတွေ့ပြီအဲ့ဆိုတေချာပေါ့025ကိုပို့ဆိုတော့ဒီ packet ကဘယ်သူစီရောက်သွားမလဲဆိုရင် router စီရောက်သွားဟုတ်နော်ဒါဆို router ထဲမှာလက်ရှိဆရာ IP ပေးတဲ့ပုံစံရ routing table ဘယ်နှကြောင်းဖြစ်နေလဲနှစ်ကြောင်းပေါ့ IP ပေးလိုက်တာနဲ့နော်ဖြစ်သွားမယ် routing table ဘယ်လိုလဲဆိုတော့ဆရာဥမာအနေနဲ့ရေးမယ်ဆို destination network network subnet mask ရဲ့ gateway destination network က 192.168.00/24 gateway က 192.168.0254 ဟုတ်လားပြီးတော့ 172.10.0.0/24 172.10.0.254 ဒါအိမ်ပေးလိုက်ဖြစ်သွား routing တွေပဲဒါဆိုရင် packet က router စီရောက်လာပြီ router စီရောက်လာဆို router ထဲမှာလည်းဗာထပ်ကြည့်မှာလဲဆိုလို့ရှိရင် so IP destination IP so IP ကပါပဲလေ192 destination ပဲပဲလေ170အဲ့ဒါ router လည်း routing table ထဲမှာထပ်ကြည့်170တော့ packet က router စီရောက်လာတော့ထပ်ကြည့် destination တော့172သွားမယ်172သွားမယ်ဆိုတော့ router ရဲ့ routing table မှာ172တော့မရှိလားရှိရဆိုရင်ဒီကနေပို့ပေးမယ်เนาะဒီ interface ကနေထွက်ခွာသွားလိမ့်မယ်ဒါဆိုရင်ဘယ်သူစီရောက်သွားလဲဆိုရင်ဒီမှာစီရောက်လာနိုင်လားเนาะဒါဒီပုံစံသူစီရောက် router ဘယ်နှလုံးလဲတစ်လုံးလဲ okay ဆရာနှလုံးထပ်ကြည့်ရအောင်เนาะ router ဘယ်နှလုံးလဲနှလုံး router နှလုံးနဲ့မကြည့်ရင် router တစ်လုံးထဲမှာဒါဆိုရင်ဆရာတို့ထပ်ပြီးကြည့်နော်ဆရာ router တစ်လုံးထဲမှာ network ကိုတစ်လုံးထဲမှာ network ကခုနနှစ်ခုတည်းချိန်နှစ်ခုမဟုတ်ဆရာက network ၄ခုချိန်တော့ network ၄ခုချိန်လိုက် different network ၄ခုဆရာဒီမှာ computer မှာရေးတော့ဒီလိုလေးပဲဆွဲလိုက်တော့ဒါ network A လို့မှတ်လိုက်ဒါ network B လို့မှတ်လိုက်ဒါ C ဒါက D လို့မှတ်လိုက်ဒီလိုရေးလိုက်နော်အဲ့ဒါဆိုရင်ဒီထဲမှာရှိနေတဲ့ computer တွေအားလုံးရဲ့ IP ကိုဟုတ်လားဆရာ A.2 တို့ A.3 တို့အဲ့လိုပေးလိုက်မယ်နော်ဒီ interface လေးရဲ့ IP ကြောင့်ဆရာ A.1 လို့ပေးထားလိုက်မယ်သူရဲ့ interface IP က C.1 သူကပါလဲ D.1 သူ B.1 လို့ IP ပေးထားလိုက်ဒါဆိုဒီ network ထဲမှာရှိသမျှ computer အားလုံးရဲ့ default gateway ကပါထည့်ထားမှာ D.1 သူလဲသူရဲ့ default gateway ကဒါဆို router ပါလာပြီဆိုရင်ဆရာတို့ဒီ user တွေเนาะအဆုံးသတ်ဖြစ်တဲ့ endpoint လို့ခေါ်เนาะဆိုတော့ endpoint ဒီအဆုံးသတ် computer တွေမှာเนาะဟာလား endpoint တွေမှာဒီ endpoint တွေမှာ server ဘာလုပ်ပြရမှာလဲ default gateway တွေထည့်ပေးရမယ်မမင်းနဲ့เนาะ default gateway ထည့်လိုက်တာဒီနောက်ဘက်မှာ destination တော့ဘယ်တော့တော့ဘယ် subnet မှမဆို router စီကိုသွားပါဆိုတဲ့ route ကိုရေးလိုက်တယ်လို့နားလည်တာမှာเนาะအဲ့လိုမျိုးဆိုတော့ destination တော့ဘယ်တော့သွားဘယ် subnet မှမဆိုเนาะဟာလားrouter စီကိုသွားပါဆိုတော့ရေးလိုက်တဲ့ route ကိုဆရာတို့ရဲ့နည်းပညာမှာဘယ်လိုခေါ်ဆို default route လို့ခေါ်တယ်ဘယ်လိုခေါ်လဲ default route default ဆိုပုံလေးပေါ့ဘယ်မှာသွားတယ်မရှိမင်းတို့ဒီကိုသွားလို့ပြောတာဟုတ်နော်ဟုတ်တယ်လေဒါအားလုံးကိုစားပြမှာတော့သူတို့ဒီပဲသွားမှာပေါ့နော်โอเค router ကိုညွှန်းထားတဲ့သဘောပေါ့ကောင်းပြီအဲ့ဆိုရင် computer တိုင်းမှာဆရာကထည့်ထားရနော် default gateway ထည့်ထားတယ်ဒါဆိုဆရာဒီ router ထဲမှာ routing table က IP ပေးလိုက်တာ၄ခုဆိုရင် routing table ဘယ်နှကြောင်းတက်လာမလဲဟုတ်တယ်၄ခုတက်လာမယ် destination တော့ဘာရှိလဲဆို B network တက်လာမယ် A network တက်လာမယ် C network ရဲ့ D network ရဲ့โอเคနော် different network ၄ခုရှင် routing table ဘယ်နှကြောင်းတက်လာလဲ၄ကြောင်းတက်လာမယ်
OK ကောင်းပြီဒါဆိုrouter နှလုံးကိုဆက်ကြည့်ရပါဒီဆက် router နှလုံးစချိန်တော့ router နှလုံးမအိုင်မီဆက်ပေးရနော်ဒီမှာဆွရှိမယ်ကွန်တာရှိမယ်လားမဆွရှိမယ်ကွန်တာလေးထည့်လိုက်မတ်နတ်လုံးနော်โอเคဆရာတို့ဒီမှာဘာနောက်လဲဆိုတော့ဒီမှာဒါ10ပေါ့ကွာနော်ဒါ10.0နော် select 24ပေါ့နော်10နောက်ပေါ့နော်ဒီလိုရေးတာ10.h အဲ့ဒီမှာပေးမယ့် IP က10.254လို့မှတ်လိုက်နော်254ဆိုတော့10.254ဒီမှာကျတော့ဒါ 20.h နောက်ပေါ့နော်ဒါ 20.1 ဒါ 20.2 ပေးလိုက်ပြီးဒီမှာကျတော့ဆရာ 30.254 လို့ပေးလိုက်ဒါကျတော့ 30.h ပေါ့နော်ဖြစ်ချင်တယ်โอเคဒါဒီထဲမှာရှိနေကွန်ပျူတာအားလုံး default gateway ကပါထည့်ရမယ်တန်းတော့ဒီထဲမှာရှိနေကွန်ပျူတာအားလုံး default gateway ကဟုတ်ပြီဆိုတော့ဒီလိုထည့်လိုက် routing တွေပဲအရေးကြီးရဆိုတဲ့အကြောင်းဆရာတို့သိရမှာနော် routing တွေပဲအခုဆရာတို့ရဲ့ focus က router မှာပဲကြည့်တော့မှာဒါဆိုဆရာ router မှာ IP ပေးလိုက်တယ်နှစ်ခု destination တော့ဘာဝင်လာမလဲဆိုတော့10gateway ကိုနောက်တစ်မျိုးခေါ် nethost ဟုတ်ပြီနော် gateway နောက်တစ်မျိုးခေါ်လို့ခေါ်လဲ nethost nethost လို့ပဲခေါ်gateway လို့ခေါ်အတူတူပဲနော်အဲဆိုဆရာတို့ဒီမှာ 10.ip ပေးလိုက်တော့ဒီမှာ10တော့တက်လာမယ် gateway ကတော့ဗာနဲ့ပြမယ်ဆိုတော့ 10.254 ပေါ့နော်ပြီးတော့ဘာ IP ပေးလိုက်လဲ 20ip 20တော့တက်လာမယ် gateway က 20.1 ပေါ့နော်ဒီမှာလဲ ip ပေးလိုက်တယ်ဘယ်လောက်လဲ20တော့တက်လာဆိုတော့ gateway ကဘယ်လောက်နဲ့တက်လာမလဲ20.2နဲ့တက်လာမယ်ဒီမှာ ip ပေးလိုက်30ဆို30တော့တက်လာမယ် gateway ကတော့30.254ဟာလားဒီလိုပုံလေးပေါ့နားလဲလားအဲ့လိုဟို IP လေးကိုအနှစ်ချုပ်ရေးလိုက်တာရရနော်သဘောပေါက်တယ်နော်ဒါဆိုအခုဆရာတို့တွေ့နေတာဒီ routing တွေပဲနှစ်ကြောင်းတည် IP ပေးလိုက်လို့ဖြစ်သွားတယ် routing တွေပဲနှစ်ခုဒီမှာလဲဆရာ IP ပေးလိုက်တာလေနှစ်ကြောင်းလဲနှစ်ခု router ဘယ်လုံးဖြစ်သွားပြီလဲနှလုံးနော်ကောင်းပြီအဲ့ဆိုရင်ဆရာတို့အခုဘာလုပ်မလဲဆိုရင်ဒီကွန်ပျူတာလေးကနေပင်းကြည့်မယ်ပင်းသူဘယ်ကိုပင်းမှာဆို destination တော့သူသွားမှာ30. ဒီထဲမှာရှိနေကွန်ပျူတာ1ပေါ့30.1ကိုပင်းမှာဒါဆိုရင် source IP အနေနဲ့source IP အနေနဲ့က 10.1 destination IP က 30.1 okay ဒါသွားမယ် packet တေချာပေါ့ဒီ packet ဒီဘူးစီရောက်ပြီလေဟုတ်တယ် router စီရောက်ပြီကွန်ပျူတာလေးပို့လိုက်မယ် router စီရောက် default gateway ကြောင့်ကဲရောက်လာပြီရောက်လာခံ router ဘာကိုဖတ်တော့မှာလဲ router ဒီ packet ကို follow လုပ် router ဆိုတာဘာလို့တဲ့ device လဲ packet ကို follow လုပ် packet ကို follow တဲ့ခါကျရင်ဘာနဲ့ဘာကိုကြည့်ပြီးဖတ်တာလဲ routing table ကိုကြည့်မယ် packet ရဲ့ဘယ် address ကိုဖတ်ပြီး follow လုပ်မှာလဲ destination IP ဟို destination IP ကိုသူဖတ်တော့မှာလေ30အဲ့30နော် router မှာရှိလားโอเคမရှိတေချာပေါက်သွားနိုင်မှာလားโอเคအဲ့ကနေစကြည့်ဟုတ်ပြီနော်မသွားနိုင်ဘူးဒါဆိုဆရာခုလောကြိုရေးထည့်လိုက်မယ်နော်ဒါဆိုဆရာထည့်လိုက်ပြီး30နော်အဲ့30နော်ကိုသွားမယ်ဆိုရင်မင်း 20.2 ကိုသွားလို့ညွှန်လိုက်ဒီတော့ဒါနေ30နော်ကိုသွားခြင်းဆိုဘယ်ကိုသွားမှာလဲဒါဆိုရင်တေချာပေါက် packet ကဘယ်သူစီထည့်ရောက်လာလဲဒီသူစီရောက်လာဟုတ်ပြီနော်ဆရာဒီကြောင်းလေးရေးလိုက်လို့ရှိရင်ဘာထူးခြားသွားဆိုတော့သူစီရောက်လာပြီးရင်ဒီ packet လေးဒီ router ထပ်ဖတ်မယ် 30.1 okay 30.1ရှိတယ်ဒါဆိုရင်ဒီမှာသူသွားမယ်တော့သူတွေ့ပြီဒီကိုပို့ပေးလိုက်ဒီထိရောက်လာလိမ့်မယ်အဲ့ဒါ request လုပ်တဲ့ packet ပဲရောက်လာသေးတယ် reply လုပ်တဲ့ packet ပြန်သွားမယ်ဆိုရင် source IP ဘယ်လောက်ပြန်ဖြစ်သွားမလဲ 30.1 ဒါ source IP destination IP ကဘယ်လောက်လဲ10.1ဟုတ်တယ်ဒီလိုပြန်ဖြစ်မှာအော်ဒီ packet ကိုပြန်ပို့မှာဒီ packet ကွန်ပျူတာနေပြန်ပို့တော့ဘယ်သူဒါဆို default gateway ကြောင့်ဘယ်သူစီရောက်လာ router စီရောက်ဒါပေမဲ့ router ကနေပြီးတော့သူ့မှာ10.1ရှိလားအဲ့တော့ပြန်မသွားနိုင်ဒီလိုမျိုးဖြစ်လိမ့်မယ်သွားနိုင်ခြင်းဘာထဲမှာရမှာလဲ10.1
20.1 သွားအဲ့ဒါဆိုရင်သွားနိုင်ပြီအဲ့ခါကျတော့ဒီကိုရောက်လာမယ်ဒီကနေမှတစ်ဆင့်တန်းကိုလာတာဖြစ်လို့တန်းရှိတယ်ဒီကနေမှစဒီကိုသွား Okay different now ဘယ်နှခုရှိလဲအခုဆရာချိန်လိုက်တာခုနက different now က router တစ်လုံးမှာသွားချိန်တာအခု different now router ခွဲချိန်တာ different now ဘယ်နှခုရှိလဲအခု topology မှာ3ခုရှိတယ်10 now 20 now 30 now different now 3ခုရှိတယ် routing တွေဘယ်နှကြောင်းရှိရလဲ3ကြောင်းဒီလိုလာတာ routing တွေပဲအရင်ကြီးကြည့်တယ်ဒီ routing တွေပဲလေးမရှိကြည့်ဘာဖြစ်မလဲစကြည့်ကြရအောင်နော်ကောင်းပြီ frame ရဲ့ flow ရတော့ frame နဲ့ပြန်ကြည့်မယ်ဆိုရင်ဒါဆရာ packet နဲ့ direct ကြည့်လိုက်တယ်နော် packet ကဘာလို့ရှုထောင့်လဲ IP protocol ဖတ်မဲ့ရှုထောင့်နဲ့ကြည့်နေတာဆရာ IP protocol အမြင် IP protocol ရှုထောင့်နဲ့ကြည့်တော့တယ်ဆရာရဲ့ဒီခုနတိုင်းမှာရှိနေတဲ့ IP protocol router ထဲမှာရှိတဲ့ IP protocol ဒီဘက် router မှာရှိနေတဲ့ IP protocol ကွန်ပျူတာမှာရှိနေတဲ့ IP protocol ဆရာခုနပြောတဲ့ packet ဆို IP protocol အမြင်နဲ့ပဲကြည့်တာ frame နေနဲ့ကြည့်မယ်ဆိုရင်တော့ frame နေနဲ့ကြည့်မယ်ဆိုတော့ source MAC ကဒီ network က destination MAC တမှာပြီးရင်ဒီကို packet ရောက်လာပြီပြီးရင်ပြန်သွားတဲ့ခါကျရင် source MAC address ကဒါဖြစ်မယ် destination MAC address ကဒါဖြစ်မယ်ဒီမှာ packet ပြီးရင် source MAC ကဒီကနေဒီပြန်ဖြစ်မယ် destination MAC ဒါဖြစ်မယ် MAC တွေဒီလိုတစ်ဖြတ်ပဲသွားတယ်လမ်းကြောင်းတစ်ဖြတ်ပြမယ်ဒီလမ်းကြောင်းရဲ့လမ်းကြောင်းကိုတစ်ဖြတ်ပြမယ်ဒီမှာရှိနေတဲ့လမ်းကြောင်းကိုတစ်ဖြတ်ပြ MAC address ကအဲ့တိုင်းတစ်ဖြတ်ပဲပြမယ် IP ကကြောက်ဘယ်လိုပြလဲဆိုတော့လမ်းကြောင်းအစဆုံး10.1ကနေလာမယ်ဆိုရင်30.1ကိုသွားမယ်ဆိုရင်ဒီလမ်းကြောင်းအစတကယ်သွားမယ်အဆုံး IP နဲ့ထောက်ပြတာလေအဲ့ထူးခြားချက်တွေ frame နဲ့ packet နဲ့ကြာမှာကွာသွားတဲ့ချက်တွေဒါကြောင့်ဆရာတို့ internal network က logical address ဖြစ်တဲ့ IP နဲ့သွားတယ်လို့ဆရာတို့သုံးတာလားနော်ဟာလား logical address နော်ဟာလား sorry internal network က logical address နဲ့လို့ပြောတာလေ logical address နဲ့လို့ဆို IP နဲ့သွားတာကိုပြောတာနော် okay ကောင်းပြီအဲ့တော့ဒါဆိုရင်ဆရာတို့လက်တွေ့ကြည့်ကြရအောင်နော်ဒါဒီ topology လေးကိုဆရာပုံဖော်လိုက်မယ်ပုံဖော်ပြီးဆရာတို့လက်တွေ့ချိန်ကြည့်ကြမယ်တစ်ဆင့်ချင်းဆရာတို့ step by step ကြည့်ကြမယ်နော်ခုဆရာ router လေးတွေမှာ IP ပေးလိုက်တော့နော် IP ပေးတဲ့ command တွေကနော်နောက်ကျရင်ဘာမှမဟုတ်တော့နော်လွယ်သွားလိမ့်မယ်ဆရာအရှင်းမှာလည်း command line တွေသင်ပေးမှာပါ20.1 ပေးမှာနော်ဒီမှာနော်ကနက်ကတ်ဒါတူကြတော့ဘယ်လိုပြောမလဲဆိုတော့ gigabit 1/0 ကလို့ပေးမယ်နော် 0/0 ကြတော့250လေးပေးလိုက် okay အဲ့ဆိုရင်ဆရာတို့ IP လေးပေးပြီးသွားပြီနော်ဒီဆရာတို့တစ်စင်ညင်ကြည့်ကြမယ်နော်အခုဆရာဘာစလုပ်မလဲဆိုရင် Windows HP 01 ကွန်ပျူတာမှာ load IP ပေးလိုက်မယ်ဒီမှာလည်း IP ပေးရမယ်ဒီမှာပေးမယ့် IP ကသူကကြောက်10.1 နော်10.10.1 နော်250နော်ထည့်လိုက်ပြီနော်ဘာကြောင့်ထည့်ရလဲဆိုတော့မြင်သွားရင်နော် default gateway သူမထည့်တိုင်းဆက်တေချာပေါ့ကွန်ပျူတာအစားဘာလုပ်ပေးရမှာလဲဝင်ရေးပေးရမှာနော်ကွန်ပျူတာမှာ destination တော့ဘယ်တော့သွားမှာလဲဆိုတော့ဝင်ရေးပေးရတော့ပေါ့နော်အခုအဲ့လိုမျိုးထည့်လိုက်တော့ရေးစရာလို့သေးလားလို့တော့ဘာလို့လဲဆိုတော့ကွန်ပျူတာတွေအားလုံးအတွက်သွားစရာ gateway ကဘာလို့လဲဆိုတော့ router စီပဲရှိနော်ဒါကြောင့်ဆို network နဲ့ internet မှာ network ဒီ gateway တစ်ခုပဲရှိတယ် internet ဆို gateway ကတစ်ခုထက်မှကရှိနေတယ်ဒီလိုတွေကွာတယ်
now who's your chain at a now only that not saying now or not to me now only at a daily sell call now not daily now all sell then I don't know how we does so in Siakuta Dama very happy Sawa client team UI no DCB UDB Yorala team UI la DCB UDB na pata daily tên ai mà là mà là luôn rồi mà là thảo là tên ai nóအခုကျတော့နောက်အမိနောက်ဆုံးတက်ကဘာလုပ်မှာပဲလေ server client ချိန်ဖို့ပဲလေဒီ server client လုံးနဲ့ချိန်နိုင်မှုတော့ကိုဆရာတို့ကလုပ်နေရတာ30နော်30တော့1ဒါဆိုသမီးတို့အစ်စ်လို့ဖြစ်နေတာစာမဖြစ်တော့မဖြစ်ပါဘူးเนาะအနည်းနဲ့မှလည်းတင်နေမှာလား Okay close ကဲဟုတ်ပြီအဲ့တော့ဆရာလောလောဆယ်ကို gateway လေးကိုမိအရင် test လုပ်ကြည့်လိုက်เนาะ router နဲ့ direct ချိန်ထားလေးမိလားမမိလားเนาะမိတော့ဆက်သွားလို့ရ Okay မိတယ်ဘယ်လဲပင်းကြည့်နော် frame သွားတဲ့ပုံစံ packet သွားတဲ့ပုံစံကွဲတယ်နော်မတူးနော် frame နဲ့ packet နဲ့နော်ဟုတ်လားအဲ့မဲ့တစ်ခုရှိတာတော့ packet ကဘယ်ထဲမှာတော့ထည့်တည်ရတာပဲလေ frame ထဲမှာထည့်တည်ရတာပဲနော်အဲ့မဲ့သွားတဲ့ပုံစံကြီးမတူးနော်ဒါ R1 ရဲ့ ARB cache မှာမြင်ရတဲ့ပုံစံလေးတစ်ခါရတယ်မှာနော် MAC address ARB cache လေး R2 မှာလည်းချက်ကြည့်ဒါရေးရတာ MAC address သိကျင်တော့နော်ကောင်းပြီအဲ့ဒါဆိုဆရာတို့ခုစပြီးတော့ဒီကနေပင်းကြည့်ကြတာသွားခြင်းတဲ့တက်ကဘယ်ထိသွားတယ်ပင်း30တော့00ဘလားအဲ့ဆို30တော့1ထိသွားကြတာစက် testing နဲ့ပင်းမယ်ဟုတ်နော်1အောင်သွားမယ်ဆို routing table နဲ့ချက် show လိုက်အောင်နော် show လိုက်အောင်ဆိုခေတ်စကားနဲ့ပြောဟလားနော်ကြည့်တယ် show မယ်ဟုတ်တယ်မလား destination တော့30တော့သွားမယ်ဆို destination တော့အဲ့30သွားအတွက်နောက်ရှိလားဒါကြောင့်ရှိရနော်ဒါနော်ဘယ်နောက်တော့ဘယ်ဆက်ရမလဲဆိုတော့နော်ဒီကိုပို့လို့ပြောတာလေဒေတာပေါက်ဒါဆိုရင်ဒီ30တော့1ကိုသွားမဲ့ packet ဒီဘယ်သူစီရောက်မှာလဲ router စီရောက်လာတယ် router ထဲမှာထပ်ကြည့်ရအောင်ဒီမှာလည်းနော် WhatsApp နဲ့ capture ကြိုပြီးတော့လုပ်ထားတယ်ကဲအဲ့တော့ router 1မှာထပ်ကြည့်ရအောင်1မှာရှိရအောင်အမဆရာဒီ LD ဖြတ်လိုက်မယ်ရမလို့ဒါဖြတ်လိုက်ဆိုတော့ကြည့်ရမှာဒီ C နှစ်ခုပဲဒီ C နဲ့ပတ်သက်တဲ့အကြောင်းနှစ်ကြောင်းပဲကြည့်လိုက်ရပြီဒီဒါ destination နော်ဒီဘက် channel ထပ်ကြည့်R2 show IP တော့ router 1မှာခုတွေ့နေတာ10နဲ့20နောက်ပေါ့ R2 မှာတွေ့ရ20ရဲ့30နောက်ပေါ့ဒါဆို router 1နဲ့မှာဘယ်နောက်မှမရှိဘူးလေ30နောက်မှမရှိအဲ့ဒါဒီကနေ WhatsApp နဲ့ capture ဖန်ကြည့်နော် right click or stack capture WhatsApp ဖွင့်လိုက်နော်ဒီလမ်းကြားထဲမှာနော်ဒီကြားထဲမှာဒီကနေဒီကိုဖြတ်သွားတဲ့နေရာမှာ
packet ဘယ်လိုသွားမှာလဲเนาะ frame ကဘယ်လိုလဲအဲ့ဒါကိုမြင်ချင်တာကြည့်ပါဆရာတို့က ICM ပြီเนาะအခုဒီထဲမှာသွားနေတဲ့အခုမြင်နေရတဲ့အားတွေဖယ်ကြည့်မှရအောင်เนาะဒါလည်း Cisco router နေပို့နေတဲ့ frame တွေအားတွေဖယ်ကြည့်ဟုတ်เนาะ Cisco router နေဒီမှာဒီဘက်လည်းရောက်လာတွေ့လားเนาะအားရဆက်ဖယ်ကြည့်ရအောင်โอเคကောင်းပြီအဲ့ဆိုရင်ခုလက်ရှိဆရာပေးတော့မနော်ဒီဘက်ကိုကြည့်နေနော်ဒီမှာဒါဆရာဘယ်ဘက်ချမ်းဖန်ထားလဲဆိုရင် router ရဲ့ဒီနေရာဖန်ထားတဲ့ capture ဒါကြောင့်ဆရာကွန်ပျူတာအတွင်းထဲကနေဖန်ထားတဲ့ capture ဟုတ်ပြီနော်ဒီမှာပင်းရလဲပင်းတော့မယ်ဒီကြပါrouter စီကိုရောက်လိမ့်မယ်အဲ့ဒါပါပြောမကြည့်အောင်router စီကိုရောက်တယ်ဘာပြန်လာလဲဆိုတော့ error တော့ဘယ်သူစီကပြန်ပို့တာလဲပို့တာဘယ်သူ reply လာတယ်နော် reply from ဘယ်သူစီကပြန်လာလဲဘာပြန်ပြောတဲ့စကားလုံးပြန်လာလဲမင်းသွားမယ် host ကိုမရောက်နိုင်ဘူးတဲ့တွေ့လားဒါတော့00254 router နေပြန်ပြောနေတာဒီမှာကြည့်လို့ရတယ်ဆရာတို့ဒါ request လုပ်လိုက်တာဆရာ ICMP request ပို့တဲ့အခါမှာနော် frame flow ရကြည့်တော့ so MAC ကအခုဆရာရောက်နေတဲ့ဆက်ရဲ့ MAC address ဟုတ်နော် 37AB destination MAC ကဘယ်သူစီသွားတာလဲ router C ကိုသွားတာ router ရဲ့ MAC gigabit 0/0 ရဲ့ MAC ဒီမှာဆိုတော့အောက်မှာဆိုရင်နော်ဒီကောင်ကြည့်ရမှာဒါတော့0254 IP လေဟုတ်နော်မတွေ့လားโอเคနော် frame ကိုပြနေနော် frame သွားနေတဲ့ပုံစံကဘယ်လိုမျိုးသွားနေလဲဆိုလို့ရှိရင် frame ပြတဲ့လမ်းကြောင်းကဘယ်အထိပဲရှိလဲဆိုတော့เนาะကြည့်လိုက်ဒီနေ့ကွန်ပျူတာရှိရเนาะဒီကွန်ပျူတာရဲ့ so MAC ကတူ destination MAC ကကြတော့ router ရဲ့ DK ရဲ့ MAC ဟုတ်เนาะဒါ ethernet က08ဘယ်လောက်ဖြစ်မလဲအဲမှာပါလာပြီလေ IP packet IP packet မှာကြတော့ IP packet ထဲမှာကြတော့ so IP ဘယ်လောက်နဲ့လာမှာလဲ so IP ဘယ်လောက်နဲ့လာမှာလဲ 10.1 ပေါ့နော် destination IP ဘယ်လောက်လဲ 30.1 ထဲမှာ ICMP request လုပ်တာလေဒါ packet okay လမ်းကြောင်းကိုကြည့်နော်ပြတဲ့ပုံစံ so MAC ခုချိန်မှာ so MAC ဒီ10.137AB ဒီနေရာမှာဟုတ်လား router ရဲ့ MAC ကဒီမှာဒီနေရာ destination MAC က0008ကြည့်လိုက်လေအဲ့တိုင်းပဲဖြစ်နေရမယ် 37AB 0008ဟုတ်တယ်နော်ဒါ IP ကိုပြန်ကြည့်တော့ IP မှာကျတော့ so IP 10.001 30.001 ICMP ဖြစ်ကြောင်းပြတာလေ TTL brown နဲ့စထွက်လဲ128 segment စထွက်128နဲ့စထွက်ပြီးလည်းပြီးရောမဆရိုကို router ထဲမှာရှိနေတဲ့เนาะအခုဆရာတို့သွားတဲ့ packet လေးကဘယ်သူစီရောက်ဆို router ထိရောက်သွားပြီအဲ့ဆို router နေ router ထဲကိုသွားမယ် router ထဲ routing table ထဲမှာသွားကြည့်တာ30နံပါတ်မရှိတော့ router နေပါပြန်ပြောလဲစောက်ကြည့်ရအောင် router ဘက်ကနေပြန်ပြောတာเนาะ router နေပြောလိုက်တာဒါဒီဥစ္စာဒါ request လေးဒါပါလဲ router နေပြန်ပြောတာကိုသွားခြင်းနေရအောင်ရောက်လားမရောက်လားဆိုတော့ router နေပါပြန်ပြောလိုက်ကြည့်အောင် router နေပြန်လာဆိုတော့ so MAC ကတော့ router ရဲ့ MAC ဖြစ်သွားပြီ destination MAC ကမိမိကွန်ပျူတာရဲ့ MAC ပေါ့အဲမှာတော့ IP packet ဖြစ်ကြောင်းပြောတယ်အဲ IP header သွားကြည့်လိုက်ရင် router နေပြန်ပြောနေတာ10တော့ဘယ်လောက်လဲ254ကနေဘယ်သူစီပြန်လာလဲ10.1 စက္ကူနာစီကိုပြန်လာတယ်အဲ့ဒီ router ဘာပြန်ပြောလိုက်လဲဆိုတော့ type 3 code 1နဲ့ type 3 code 1ဒီ destination enrich ပဲ okay နော်ဒါကမရောက်ကြောင်းပြောတယ်ဘယ်သူစီကိုမရောက်တာလဲမင်းသွားမယ် host စီကိုမရောက်ဘူးလေပြန်ပြောလိုက်တာမင်းသွားမယ် host ကဘယ်သူလဲအထဲမှာသူပြန်ထည့်ပေးတာဒီမှာ IP header ကို copy ကူးပေးလိုက်တယ် IP header ရဲ့ ICMP header တနည်းအားဖြင့် packet ကြီးတစ်ခုလုံး copy ပြန်ကူးပေးလိုက်တာခုနကဆရာတို့ပို့တဲ့အထဲမှာသွားနေတဲ့ packet IP header ပါတယ် ICMP เนาะဒီကစုစုပေါင်းဆရာတို့ဒါ20ဒီကောင်ကြတော့32ရဲ့8ရဲ့40 60အဲ့60 byte ကြီးကို copy ကူးပြီးတော့ပြန်ပြောပေးလိုက်တယ်မရောက်နိုင်ဘူးဆိုတဲ့အကြောင်းလေးမှာဘယ်သူပါသွားလဲကြည့်လိုက်တဲ့မှာ60 byte เนาะဟာလားဒါကဘယ်လောက်လဲ20 byte ဒါကဘယ်လောက်လဲ8 byte ဒီ8 byte ကဟို data တော့မပါတော့ဘူးเนาะဒါပေါ့
မင်းပို့လိုက်တဲ့ data ဘယ်လောက်လဲတာ8ကုတ်0ဟုတ်နော်ဒါပြန်ပို့ထည့်တယ်ဘာပြန်တော့လဲမရောက်နိုင်ဘူးတဲ့ဒေါက်တာနေပြောတယ်တွေ့ရနော်ဒေါက်တာပြန်ပြောတယ်နော်မရောက်နိုင်ဘူးဘာလို့မရောက်နိုင်တာလဲရောက်တာရဲ့ routing table မှာမရှိဘူးဥစ္စာတောက်လျှောက်ပေးနေအခုချိန်ထိ enrich a ပဲဒါပဲသွားနေတာဒါဆိုရင်ဆရာတို့ထပ်ကြည့်ရမှာဘာကိုထပ်ကြည့်မလဲဆိုတော့ရောက်တာရဲ့တစ်ဖက်ကိုဆရာကြည့်တော့ရောက်တာနေဒီလိုမရောက်နိုင်ပြန်ပြောနေတယ်ဆရာတို့ကဒီကနေပို့နေတာရောက်တာနေပါပြောလဲမရောက်နိုင်ဘူးတဲ့ဒါမရောက်နိုင်တဲ့အကြောင်းသူပြောလေငါ request လုပ်တယ်မရောက်နိုင်ဘူး request လုပ်တယ်မရောက်နိုင်ဘူးရောက်တာနေပြန်ပြောနေတယ်မရောက်နိုင်ဆိုတော့ router ရဲ့ဒီဘက်ကိုလုံးဝထွက်မသွားလို့ပေါ့ okay ထွက်သွားလားမထွက်သွားလားကြည့်ကြည့်အောင်မဝါရှင်းနဲ့ capture ခံတာဒီဘက်မှာဆိုတော့ ICME request packet ထွက်သွားတွေ့လားကြည့်ကြည့်အောင်တစ်ချက်တွေ့လားတွေ့ရနော် request လုပ်တဲ့ packet လေးဒီကိုထွက်သွားရှိလားမရှိဘူးလုံးဝ okay မြင်လားမသိဘူးတစင်ကြီးကြည့်ခိုင်းနေရနော် routing table အရေးကြီးတယ်ဆိုတော့ network အတွက် internet network အတွက်ဥစ္စာ routing ကိုသွားနေရဆိုတာ focus ကဘယ်ကိုရောက်နေလဲဒီ routing table ဆိုတော့ ion ဆူဆက်ရတော့ routing table ထဲမှာ packet သွားမဲ့ network ရှိရင်ပို့ပေးမယ်မရှိရင်မပို့ပေးနိုင်ပြတ်တယ်ဒါပဲလို့တာကောင်းပြီဒါဆိုကြည့်ကြည့်အောင်အဲ့ဆရာခု R1 မှာဆရာခု routing table ထဲမှာမရှိဘူးလေဘယ် network မရှိတာလဲမရှိဆိုရှိအောင်ထည့်ပေးရမှာပေါ့အဲ့ဆိုတော့ဒီမှာ30 network ထည့်မယ်30 network 0 network သွားကြတာ gateway က VC ပို့ပေးမှာအဲ့ဒါဒီမှာပေးတာအမြဲ 20.001 ပေးတာဒီမှာပေးတာအမြဲဘယ်လောက်လဲဟုတ်လားဒီလိုထည့်ပေးလိုက်ရင်ဇာဒီရောက်လေးတစ်ချောင်းထည့်ပေးလိုက်တာ ਨੇ ဒီကြပေါ့ဒီဘက်ချမ်းကိုဘာထွက်ပြီလဲ i7 request တွေထွက်ပြီ i7 request တွေသွားပြီဟုတ်လား request တွေသွားပြီဒီမှာလဲ destination host enrich a ပဲလို့မြင်ရမှာမဟုတ်တော့ဘာလို့လိုက်တာ ਨੇ ဇာဒီချောင်းနဲ့ထည့်ပေးလိုက်နော်ဒီချောင်းနဲ့ဆက်ထည့်ပေးမှာဒါဆိုရင် packet ကဒါဆို router က20.2ဆိုတော့ router ဒီဘယ်သူဆက်ပို့တော့မှာလဲ2ကိုပို့တော့ဒါဆို R2 စီရောက်လာပြီ R2 ထဲမှာလည်းထပ်ကြည့်လိုက်တော့ R2 သွားနေတော့က30နောက်သွားဆိုတော့ R2 ထဲမှာ30နောက်မရှိလားတေချာပေါ့ R2 ကဒီကိုထပ်ပို့လိုက်မယ်အဲ့ကုနာတီဘာရောက်လာမလဲဆရာ ICME request လုပ်တဲ့ packet ရောက်လာလိမ့်မယ်ဒါဆိုကွန်ပျူတာထဲထိ ICME request packet ရောက်လာပြီဒီဘက်ကွန်ပျူတာလေးရောက်လာတဲ့ခါကျဒီဘက်မှာရှိနေတဲ့ကွန်ပျူတာကလည်း default gateway ထည့်ထားတယ်30နောက်ပြန်သွားမှာဟုတ် ICME request လုပ်တဲ့ packet ရောက်လာပြီဆိုရင် ICME reply လုပ်တဲ့ packet ကိုဘာလုပ်တော့မှာလဲပြန်ပို့တော့မလဲဟုတ်နော်ပြန်ပို့ reply လုပ်တဲ့ packet ပြန်ပို့မယ်ဆိုတော့သူ့ရဲ့ routing table ထဲမှာကြည့်လိုက်တယ်သွားမှာက10 network ကိုပြန်သွားမယ်ဆိုတော့သူ့ထဲမှာ10 network သွားဖို့ router ရှိလားရှိတယ်အဲ့ဒါတေချာပေါက်ဒီကွန်ပျူတာလည်းဘယ်သူစီပြန်ပို့မှာလဲ router စီကိုပြန်ပို့အောင်မှာ router စီပို့တဲ့ခါကျရင် router ကဘာပြန်ပြောမလဲသိလားအေးမရှိဘူးဆိုတော့ငါပြန်မြင်ရဟုတ်တယ်အဲ့ point မြင်ရအဲ့တခုချင်းစီ step by step မြင်သွားတာပဲเนาะအဲ့လို step by step မြင်ရမယ်လုံနေ flow အခုဆရာတို့လောလောဆယ် DO ICME တော့ customer packet ပါတစ်ခုမှရောက်မလာသေးเนาะအဲ့တော့ဆရာဘက်ကအခုဘာလုပ်တော့မလဲဆိုရှင်ဒီမှာ routing table လေးခုနပြောတဲ့ routing ရေးလိုက် IP route ပေးလိုက်မယ်သွားမယ်တော့က30.0 255.255.255.0 20.20.20.2 ကိုသွားအဲ့ဒါခေါက်ပေးလိုက်โอเคရေးပေးလိုက်ဒီတော့လေးကြောင်းရေးလိုက်တာဒီမှာပြောင်းလဲသွားရင်နော် enrich area ဆိုတဲ့စကားလုံးရောက်မလာတော့ကဲဒါဆိုရင်ဒီဘက်ကိုထပ်လိုက်တော့ ISIN packet request ဆိုတာတွားနေပြီဟုတ်နော် request တွေတွားတဲ့အခါမှာ packet ကိုကြည့်မယ်ဆိုရင် packet ထဲမှာ TTL က127ဖြစ်သွားပြီ router ဘာလုပ်လိုက်လဲအဲ့ဖြုတ်တာဘယ်သူကဖြုတ်တာဆို router ထဲမှာရှိတဲ့ IP protocol ကဖြုတ်တာနော်အဲ့ TTL ကို short ချပလိုက်တာကိုကုနာစထွက်တော့က TTL ဘယ်လောက်လဲ128 router ထဲမှာရှိနေတဲ့ IP protocol အဲ့ IP packet ကိုဖတ်လိုက်တယ် for လုပ်လဲလုပ်လိုက်ရော auto ဘာရော့ပါလဲဒါဆို router ထဲမှာရှိတဲ့ IP protocol IP header ကိုဝင်ပြီးတော့ modify လုပ်လိုက်လားမလုပ်လိုက်ဘူးလားဒါဆို modify ဆိုတာပြောင်းလဲလို့ရတယ်နော်ပြုပြင်ပြောင်းလဲလို့ရတယ်နော် IP header တွေကို router ကနေပြီးတော့ဆရာဘာလို့ပြလို့ရလဲပြုပြင်ပြောင်းလဲလို့ရတယ်
ဟုတ်ပြီနော် router နေဆိုဝင်ပြင်လို့ရ command တွေရှိတယ်နော်ဟုတ်လားဘယ်လိုသွားစေခြင်းလဲနော်ဟုတ်လားဘယ်တန်မှုချိန်သွားစေခြင်းလဲအဲ့တန်မှုလေးဆိုတော့ modify ဝင်လုပ်လို့ရတယ်နော်အထူးဖြစ်တော့ဒီတန်မှုလေးပေါ့ DSCP လို့ခေါ်တဲ့ differentiated service code point နော်ဒီတန်မှုလေးဆိုတော့ QoS value တွေနော်အဲ့ဒါတွေကိုဆိုတော့ change ပြလို့ရတယ်โอเค router နေပြီးတော့နော် packet ကတော့ဒါနော်ထွက်နေပြီထွက်သွားပြီဆိုတော့ဘယ်အထိရောက်လဲဆိုတော့ရောက်တာကတော့ဒီ R2 ထိကိုရောက်လာပြီဆက်ပို့လိုက်တော့မှလေ R2 R2 ကလည်းဘယ်သူစီဆက်ပို့မှလဲ13 now ဒါသူအတွင်းထဲကဒီကွန်ပျူတာထိကိုရောက်နေပြီငါကြည့် request တက်လာတယ်ဘယ်သူစီရလာလဲ10.0 1နေလာတယ် ICME request သူစီရောက်ပြီဆိုတော့အရှိရ router တစ်လုံးကထပ် short လိုက်တော့ TTR ကဘယ်လောက်ဖြစ်သွားလဲ126ထပ်ဖြစ်ပြီမှန်ပြီလား router ဘယ်နှလုံးဖြတ်သွားနှလုံးလေTTR လည်းဘယ်လောက်လဲ126TTR ကတော့သိရမှာနော် time to live အမြဲတမ်း router တစ်လုံးဖြတ်တိုင်းမှာ TTR တန်ဖိုးကတစ်ခုရော့ဟုတ်ပြီနော် TTR က128ပေါ့နော် T4 က router 128လုံးဖြတ်စရာအကြောင်းမရှိဘူးနော်128လုံးမဖြတ်ပါဘူးနော်ဘယ်လိုသွားလုံလောက်တဲ့တန်ဖိုးထည့်ပေးတာလားနော်အဲ့ဒါအောင်မှာ TTR တန်ဖိုးကအဲ့လောက်128ထည့်ပေးတာအောင်မှာ3ညဖြစ်သွားရဆိုတော့အဲ့နေရာ routing loop ဖြစ်နေလို့ပဲအဲ့ဒါဆိုရင်TTL တန်ဖိုး0ဖြစ်သွားတဲ့ packet ကို router ကဘာမလုပ်ပေးဘူးလဲ form လုပ်ပေးဘူးအဲ့ဒါမှန်နော်အဲ့ဒီသိရမယ် okay ခုဆိုလို့ရှိရင်ဒီမှာ request လုပ်တယ်ကိုကွန်ပျူတာလည်း reply ပြန်သွားတယ်30.01နဲ့10.010မှာသူ reply ပြန်ပို့တယ်နော်သူစီ reply ပြန်ပို့တဲ့ခါကျသူဘက်ကပြန်စဆိုတော့ TTL ကတော့128နဲ့ပြန်စတာပေါ့ reply လုပ်တယ်ဆိုတော့ type 0 code 0သူပြန်ပို့မယ်လေဒီမှာတောင်းတဲ့ data သူပို့တယ်သူပြန်ပို့ပေမဲ့ router ပြဿနာတက်နေပြီ30.254ကနေမှပြန်ပြောနေ30.110ဘာပြန်ပြောတာလဲမင်းသွားမဲ့ post ကိုမရောက်နိုင်ဘူးတဲ့နားရလားမရောက်နိုင်ဘာလို့မရောက်နိုင်တာလဲဟုတ်တယ် R2 ထဲမှာမရှိဘူးဆိုတော့ဒီထဲမှာ cell လာကြည့် reply ပြန်လာတဲ့ packet ထွက်လာရှိလားတွေ့လား request packet ပဲဝင်လာ reply packet cell ဝင်လာတွေ့တာဒီထဲမှာဒီပေါ်မှာမရှိဘူးနော်ဒါဆိုဆရာအခု R2 ထဲမှာ zero နေပဲကြောင်းထပ်ရေးပေးလိုက်အဲ့ဒါဆရာဘာလုပ်ပြီလဲဆိုရင် IME route R2 ထဲမှာဘယ်လိုရေးရဟုတ်တယ်10.0 10.10.10.0/24 တကယ်တော့ခုတင်နေတာဒါ static route တောင်ဖြစ်နေပြီဒါပေမဲ့အရှိမ advanced static route တွေကိုနားလည်အောင်ထပ်သင်ရအောင်မယ်เนาะအခုကဒါအခြေခံပေါ့เนาะအခြေခံလေးနဲ့စပြီးတော့သင်ပေးလိုက် static route မှာမျိုးစားတွေရှိတယ်เนาะဘယ်လိုတွေသုံးဆွဲရမလဲဘယ်လိုတွေရောက်မလဲအဲ့ဒါသိအောင်သင်ပေးပါဒါပေမဲ့ routing table သဘောတရားကိုမြင်စေချင်တာသိစေချင်တာ routing table ဟာ router အတွက်ဘလောက်ရေးပါတယ်ဆိုတော့စိတ်ထဲကိုရောက်သွားစေချင်တာဒါကြောင့်ဒါကိုပြန်မြင်အောင်လုပ်ပြနေတာ internet ကိုတွေ့နော် logical address ဖြစ်တဲ့ဘာနဲ့ပဲသွားနေရလဲ IP MAC ကအဲ့မှာအလုံးမလို့တော့ MAC လှုပ်သွားဘယ်အထိပဲလှုပ်တာလဲတစ်ဖြတ်စီပဲလှုပ်သွားတယ်အခုချိန်မှာ MAC အနေနဲ့ပြန်ကြည့်မယ်ဆိုရင် so MAC ဒီကွန်ပျူတာနေလာတယ်ဆိုနော်လာဒီကွန်ပျူတာနေလာတဲ့ခါကျရင် so MAC ကအဲ့ဒီထဲမှာရှိတဲ့ကွန်ပျူတာ MAC ဖြစ်လိမ့်မယ်ဒီ interface ဒီ destination MAC ကဒီ router ထဲမှာတော့ဒီ router နေမှာတစ်စင်ဒီကိုပြန်ထွက်လို့ရှိရင် so MAC ကဒါပဲဖြစ်မယ် destination MAC ကလည်းဒါပဲဖြစ်မယ်ပေဆို MAC ဒါပြန်ဖြစ်မယ် destination MAC ဒီထဲမှာရှိနေကွန်ပျူတာ MAC ပြန်ဖြစ်မယ်ဒီကနေဒီကွန်ပျူတာနေပြန်သွားရင် so MAC ကသူဖြစ်မယ် destination MAC ကဒါဖြစ်မယ်ဘာလို့အဲ့လိုဖြစ်ရလဲအကြောင်းရင်းတွေရှိရနော်သူတို့ address နှစ်ခုတောင်ခွဲတာတကယ်ဆို IP တစ်ခုတည်းထားလိုက်လို့ပြီးနေရပဲဟုတ်နော် IP တစ်ခုတည်းထားလိုက်ပြီးနေပြီ physical address တွေဘာလို့သုံးနေဦးမှာလဲဟုတ်လားဆက်ပြောတာစဉ်းစားကြည့်လေဟမ်သူတို့အကြောင်းရှိလို့လားအကြောင်းမရှိလို့လားအကြောင်းရှိလို့ထားလိုက်တာဒီ physical address ကိုနော်ဘာကြောင့်သူတို့ဒီလိုထားရလဲဆိုတော့ဆက်ခဏညမြင်အောင်ပြောပြနော် okay ဒါဆိုရင်ဒီမှာ 10.00 10.01 set ရေးလိုက်ပြီနော် R2 မှာရေးရတယ်ရေးလိုက်မယ် 10.10.10.0 255.255.255.0 20.20.20.1 ဟုတ်နော်ကိုရီးယားတွေအခုဆရာကဒီမှာဝါရှက်တွေနဲ့ capture ဖမ်းတာတကယ် real မှာအပြင်မှာတော့ router မှာတက်ထားတဲ့ကျိုး capture တော့ဘယ်ဖမ်းလို့ရမှာလဲဒါပေမဲ့မျက်စိထဲမှာတော့ဘာဖြစ်လဲမြင်သွားပြီဟုတ်ပြီနော်ဘယ်လိုသွားမယ်ဆိုရင် flow ကိုမြင်ရမယ်ဒါကိုသိရမယ်အဲ့ဒါအနာခေါက်ပြီနော် okay IV တော့ 10.01 ကိုဆရာတော့ထည့်ပေးလိုက်အဲ့လိုရေးထည့်ပြတဲ့ပြိုင်နဲ့ဆရာဒီထဲမှာဘာတွေ့လဲဆိုတော့ reply နေတွေ့ request reply သွားနေပြီဒီမှာလည်းပြန်သွားနေပြီ okay မှာ request တွေ reply နေဟုတ်နေပြီဒီမှာတော့ဒီကပေးတာမဟုတ်တော့ဒီကတော့ပြမှာမဟုတ်လေဆရာတို့ဟိုဘက်ချမ်းမှာတော့နောက်မှကြောင်မြင်နေရပြီ okay ပြီပါအော်ရှောင်းပြီပြီပါ
တဲ့နော် routing table ဒါဆို routing table ဒီ router ထဲမှာပဲလုပ်နေရမှာဘယ်တွေကစလုပ်နေမိမိကွန်ပျူတာမှာတယ်ကွာ routing table စလုပ်နေဟုတ်နော်ဒါပေမဲ့ server ရဲ့ focus ကကွန်ပျူတာမှာသွားပြီးတော့ကွန်ပျူတာရဲ့ routing table ကို view site ဆံမလို့တော့ဘာမှတော့ကြည့်ရ router မှာ router မှာဒီတော့သွားရေးလို့မရဘူး router မှာ gateway တွေအများကြီးရှိတယ်ဟုတ်မနော်အခုဆရာမှာ router မှာ router တစ်လုံးနဲ့ချိန်ထားပြလို့လေ router R1 တက် gateway ရတယ်မှာ R2 လေးတစ်ခုလည်းချိန်ပြတာလို့လေဆရာနောက်ထပ်ဒီမှာဒီကနေ router R1 နေပြီးနောက်ထပ်ဒီဘက်တွေထပ်ထုတ်မယ်ဒီဘက်တွေထပ်ထုတ်မယ်ဒီဘက်တွေထပ်ထုတ်မယ်ဆို gateway ကတစ်ခုထပ်မှကဖြစ်သွားမှာလေအဲကြောင့်ကွန်ပျူတာတွေအားလုံးရဲ့ gateway ကတော့ဘယ်သူစီပဲသွားလဲ router ဒါပေမဲ့ router ရဲ့ gateway ကကြတော့တစ်ခုထပ်မှကရှိဒါကြောင့် network နဲ့ internet မှာမတူဘူး network ဆိုရင် gateway ကဘယ်နှခုပဲရှိလဲတစ်ခုပဲရှိ internet မှာကြောက် gateway ကတစ်ခုထပ်မှကရှိဟုတ်ပြီနော်ဟာလားအခုချိန်မှာထိုင်ပါဆရာဒီမှာနောက်ထပ် router တစ်လုံးလေးထပ်ထိုးလိုက်တယ် R3 ပေါ့ဒီဘက်မှာဆရာနောက်ထပ်40 network ထပ်ထည့်လိုက်โอเคဒါ50အဲ့ဆိုရင်R1 အနေနဲ့40ကိုသွားမယ်ဆို gateway ကဘယ်လောက်ထည့်မှရတော့50တော့နှစ်ခုထည့်မှရဟုတ်တယ်နော်30နဲ့20တော့တူသွားထည့်ရင်တော့မိမှာမဟုတ်လေဟုတ်တယ်နော်โอเคအဲ့ကြောင့် router ရဲ့ gateway နဲ့ဒီ network ထဲမှာရှိနေတဲ့ computer ရဲ့ gateway သူ gateway ကတစ်ခုပဲရှိရပြစရာလမ်းကြောင်း router မှာပြစရာလမ်းကြောင်းတွေအများကြီးရှိတယ် gateway တွေသွားကြရတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်လောလောဆယ် router နှလုံးနဲ့ဒါအခြေခံချက်ပြအခုဆရာတို့နောက်ဝမိသွားပြီလေဆရာတို့နောက်ဆုံးဆရာတို့လိုချင်တဲ့တက်ကပန်းနိုင်ရပါပြီနောက်ဝမိသွားပြီMAC address လေးရဲ့ flow ကိုပြန်ကြည့်ကြ MAC မှာတော့ဒီဘက်ကတော့ပြပြီးသွားပြီဆို MAC ဒါဆိုရင်ဒီဘက်ကိုပြန်ကြည့်ရမယ် R1 နဲ့ R2 သွားနေ MAC ကိုပြန်ကြည့်10.1အဲ့ခါကျရင် MAC ကဘာဖြစ်နေမလဲဆိုတော့ so MAC က 001C 001C ဒီ gigabit 1/0 เนาะ20.1မှာဟုတ်နော် 001C destination MAC ကဘာဖြစ်မလဲဆိုတော့2ဆိုတော့2ရဲ့ MAC က001C ပဲနင်တော့1က 020.1 001C ပဲဆိုရင်ဒီလိုကြည့်လိုက် 22B00001C เนาะအဲ့လိုမှเนาะ 22B00001C တော့ကြတော့ 24140001C โอเคဒီကြားထဲမှာအဲ့လိုတွေ့ရ 24140001C 22B00001C တွေ့ရနော် IP header ကိုတော့ကြည့်လိုက်ရင်တော့ဆို IP header ဒါဆို MAC address က network ကမင်းသွားမယ်01ရဲ့စမှတ်ကဒီကနေစမယ်01ရဲ့ဆုံးမှတ်ဒီ network ကမှာဆုံးမယ်လို့ပြလိုက်တယ် physical address က01ရဲ့ဒီ physical ပေါ်မှာသွားမယ်01ရဲ့လမ်းကြောင်းမင်းသွားမယ်01 bit ဒီဝါဂျိုးကနေစလိုက်မယ်မင်းဆုံးတဲ့ဒီဂျိုးမှာဆုံးတယ်ပြီးပြီ flow လေးပြရင်အထဲမှာတော့အဲ့01နေတော့ပါနေလေ packet တော့ပါဘယ်သူကဆက်ဖက်တာလဲ router ကဆက်ဖက်ဖတ်ပြီးသွားရင်01ရဲ့စမှတ်ဆုံးမှတ်ကိုဘယ်သူနဲ့ပြန်ပြန်နောက်ထပ် MAC နောက်ထပ် MAC address နဲ့ပြန်ပြဒီမှာလေဒီရောက်လို့ရှိရင် MAC ကတမျိုးပြန်ဖြစ်သွားတယ် gigabit 0/0 မှတ်ထားလိုက် MAC address လေးဒီ gigabit 0/0 ဒီ F692 no 254 ပေးတာ sorry 2414 0008 2414 0008 so MAC destination so MAC ရတာနဲ့လာမယ်2414 0008 destination MAC ဒီကုနာ MAC ပေါ့ F692 okay ဒါဆိုရင် physical address logical address IP ကလမ်းကြောင်းမှန်းနေရပဲဖြောက်နေရပဲတန်းလာတာဒါကြောင့်00ဘလောက်ဟော sorry စပါတော့ကြည့်မိလိုက်တာ sorry ဒီရကြည့်ရနော် reply or request လို့ပြန်ကြည့်နော်ဟာနော်ဒါကိုရဲ့ကိုဟိုဘက်က router MAC ဒါကိုကုမနာရဲ့ MAC မှန်တယ်နော် MAC packet ကြည့်လိုက် packet ကတော့ဖြောင်းတယ်ဒါတော့01ကနေဘယ်သူစီတန်းရောက်လာလဲစက္ကန့်စီတန်းရောက်လာဟာနော် okay ဘာဖြစ်လို့အဲ့လို address နှစ်ခုထားတာလဲဆိုအကြောင်းရင်းဆက်ပြောပြအဲ့အကြောင်းရင်းက median type တွေမတူဘူးဂျာကန် median တွေဦးဆရာတို့ကဒီကနေဒီထိချိတ်ဆက်ထားတာ internet ကတ်ကြီးပဲဖြစ်မယ်လို့တရည်တည်ပြောလို့ရလားဒီကနေဒီချိတ်ထားတာ internet ကတ်ပဲဖြစ်နိုင်တယ်လို့တရည်တည်ပြောလို့ရလားအခုတော့ internet လေးချိတ်ထားတာဒီကနေဒီချိတ်ထားတာ internet ပဲဖြစ်မယ်လို့တရည်တည်ပြောလို့ရလား wireless မဖြစ်သွားနိုင်ဘူးလားဟမ် wireless ဖြစ်သွားရင် frame ကဘာ frame နဲ့လာမှာ W LAN frame နဲ့လာမှာ
ဟုတ်နော်အကယ်ဒါဆရာတို့ကဟာလာဒီကြားထဲမှာမတူညီတဲ့မီဒီယံရှိနေတယ်ဆရာတို့အဲ့ဒါကိုတိတိကျကျနဲ့ဒီကွန်ပျူတာနဲ့အင်တာနက်ကနဲ့ပို့လိုက်မယ်တောက်လျှောက်ကြီးဒီအင်တာနက် frame ပဲသွားဆိုရင်ဘယ်လို့မှမဖြစ်နိုင်ဘူးနော်ဒီအင်တာနက် frame ကိုဖတ်နိုင်တာဒီမှာရှိနေတဲ့အင်တာနက်ကပဲနားလည်မှာဒီက wireless network ကဆိုသူပို့မဲ့ wireless frame နားလည်မှာဘယ်သူပဲနားလည်မှာလဲ wireless network ကပဲအဲ့ frame ကိုနားလည်မှာဒီဘက်မှာ 3G ဖြစ်သွားပြီဆိုရင်ဒါ 3G နော်ဒါ 3G ပေါ့ဆရာ 3G ပေါ့တက်သွားပြီ 3G ဆိုရင် 3G frame နဲ့သွားတော့မှာ 3G ဖြစ်သွားပြီဆိုရင်ဒီဘက်မှာလည်းဘာပဲဖြစ်ရမှာပါလဲ 3G ပဲဖြစ်ရမှာ01ရဲ့စမှတ်01နဲ့ဆုံးမှတ်ဒီမှာတစ်ဖြတ်ဒီလိုသွားတာမှန်တယ်ဒီမှာလည်းစမှတ်ဆုံးမှတ်မှန်တယ်ဒီမှာလည်းစမှတ်ဆုံးမှတ်အမှန်ပြမီဒီယံတိုက်တွေမတူတဲ့ခါကျတော့ဒီကွန်ပျူတာနဲ့စားပို့လိုက်တဲ့ internet frame ကြီးပဲဟိုးဘက်ကွန်ပျူတာထိ internet frame ပဲသွားဆိုဘလို့မှမဖြစ်နိုင်ဘူးစပတ်တော့လာမသိဘာတွေမတူလို့လဲဒီကဟုတ်တယ်ဂျာကန်မီဒီယံမတူလို့ဂျာကန်မီဒီယံမတူဆိုတာတခြားမဟုတ်ဘူး network ကတ်တွေမတူတာစောက်သုံးတဲ့ network ကတ်တွေရဲ့ technology တွေတစ်ခုနဲ့တစ်ခုကမတူကြဘူးเนาะအသုံးများတာတော့လက်ရှိက internet wireless 3G စောက်သုံးနေတာဒါတွေပတ်သုံးနေကြတာဟောနော် G ပိုးနေရှိမယ် FTTH တွေသူ frame တိုင်းနဲ့သူသွားတာအားကြောင့်ဆရာဘာပြောတာလဲ frame နေသည်ဘာကိုတည်မယ်လို့ပြောတာလဲ packet ကိုတည်မှာ packet ကတော့ပြောင်းလဲခြင်းမရှိဘူးပြောင်းလဲမှာ TTL ပဲရော့ packet ထဲမှာပြောင်းလဲမဲ့ရပါလေ TTL router ထဲမှာတော့ကိုယ့်ဘာသာကို command ရိုက်ပြီးတော့ modify မလုပ်ရင်တော့ modify လုပ်ရင်တော့တစ်မျိုးပေါ့ကွာတခြားအရာတွေပေါ့ပြောင်းလဲမှာတော့ပုံမှန်အဖြစ်ကပါလေ TTL ပဲရော့ okay အဲ့ကြောင့် router က frame ကို form လို့သူဘာကိုဖတ်ပြီး for တာ IP ဟဲ့လားအဲ့ဆိုဆရာတို့တကယ်သွားခြင်းတဲ့ destination ကိုရောက်ဖို့အတွက်တိကျတဲ့စာမှတ်တိကျတဲ့ဆုံးမှတ်ကို IP ကထောက်ပြပေးပြီးသားဂျားထဲမှာ physical media နဲ့ network ကတည်းမတူလဲဘာပြဿနာမှမရှိဘူးသူ frame နဲ့သူသွားလိုက်တယ်ဟုတ်နော်နောက်ဆုံးတော့ရောက်ရမယ့်နေရာအတိအကျဘယ်သူနဲ့ထောက်ပြတာပြီးသားလဲ IP နဲ့ထောက်ပြတာပြီးသားမိုက်တယ်နော်ရေးသွားတာ address ကိုဘယ်နှခုသုံးသွားလဲသူနှစ်ခုတောင်သုံးသွား physical address လည်းသုံးတယ် logical address သုံးတယ်ဒါဆိုတကယ် network လမ်းကြောင်းအစတကယ်အဆုံးကိုပြနေတာဘယ်သူကပြလဲဆိုရင် IP address ကပြတာလား physical address မပြနိုင် physical address ကဘာပဲပြနေတာ01နဲ့သွားမယ် network ရဲ့စမှတ်တကယ်သွားမယ် network ရဲ့ဆုံးမှတ်တစ်ဖြတ်ပဲပြီးနားလေလားအဲ့လိုတစ်ဖြတ်ပဲသူကပြသွားတာဒါကြောင့်ဆရာတို့ဒီလိုမျိုးတွေဖြစ်ကုန်တာနော်ဒီဆော့တာဟုတ်တယ်ဆရာတို့မှာအဖြစ်ကိုယ့်ရဲ့ network ကအခုဆိုရင်ဆရာ router Starlink နဲ့လည်းချိတ်လို့ရတယ်နော်ဒီမှာဆရာတို့ကမထားရပါတော့ဒါကကွန်ပျူတာနဲ့ချိတ်ထားတာကွန်ပျူတာဓမ္မ router နော်ဒီ router okay အဲ့ဒီမှာဆင်ဆာ Starlink နဲ့ချိတ်ထားမယ်ထားရပါတော့ E1 line ပေါ့ကွာ E1 line နဲ့ချိတ်ထားမယ် E1 line နဲ့တစ်ဆင့်ပြီးရင်ဆရာဒီဘက်ကနေ Starlink ပြန်ထွက် Starlink ဆိုဟာဆရာတို့ဒီမှာ Starlink ပေါ်တက်သွားဒါအန်တနာတွေပေါ့နော်ဒါ solar cell ဟဲ့လား okay ဒီဘက်မှာလည်းပြန်ပြီးတော့ချိန်ထားမယ် okay အဲ့မှာစစ်ပေးလိုက်လေ router လေးကိုပြန်မယ် okay ဒါမျိုးပေါ့နေရမယ့်ပုံစံတော့ဒီမှာတော့ E1 line နဲ့ချိန်ထားဒီဘက်ကျတော့ဘာဖြစ်သွားလဲ Starlink ဒီလိုတက်သွားတယ်ဂျားထဲမှာဟို router နှလုံးဒီလိုတဲချိတ်လိုက်လို့ပဲလေကျတို့ကမြင်လားမသိဘူးဒါဒီလိုကြိုးချိတ်ထားတာလေသဘောလားဟုတ်ကဲ့နော်အဲ့ဒါဥမာနေရပြနော်အမေဆရာတို့မှာပြောချင်တာကအခုဒီကနေသွားမဲ့ frame ethernet ကနဲ့စထွက်တယ် ethernet frame ဒီ network က ethernet ကဆိုနားလေလေ router ထဲမှာဘာဖြစ်သွားလဲ IP packet packet အနေနဲ့ follow လုပ်လိုက်ပြီးထွက်ခွာမဲ့ network ရဲ့ဘာဖြစ်ပြောင်းသွားလဲအဲ့ packet ကိုဘယ်ထဲမှာထည့်လဲအဲ့ packet ရဲ့ frame ထဲမှာထည့်တယ်လေ E1 frame ဒီထဲရောက်လာပြီE1 frame ထဲမှာပါလာလဲ IP packet ပါလာတယ်ဖတ်မယ် follow လုပ်မယ်ဒီရောက်မှာဖြစ်သွားတယ်အဲ့ Starlink network ရဲ့ဘာဖြစ်သွားလဲ frame okay အဲ့ frame နဲ့ပို့သွားနောက်ဆုံးအဲ့ကိုရောက်လာပြီ router ထဲမှာဘာနဲ့ပြန်ဖတ်မှာလဲ IP packet follow လုပ် okay ဒါဆိုအဲ့လို single IP packet ကိုဖတ်ပြီး follow လုပ်နိုင်ဖို့အတွက် router တိုင်းမှာဘာလိုအပ်နေလဲ routing တွေပဲအရင်ရေးကြည့်မြင်ရမယ်အဲ့သဘောတရားတွေ okayဒါဆိုရင် zero physical address သုံးရတဲ့အကြောင်းရင်းဒီmedian type တွေမတူဘူးဒီ physical address ကဘာကိုသွားပြရလဲဆိုရင်01နေရဲ့စာမှတ် network ကမှရှိနေ01နေရဲ့စာမှတ်01နေရဲ့စုံမှတ်เนาะဒီ network ကကိုဒါကိုသွားပြတယ် IP ကြောက်ဘာကိုသွားပြလဲဟုတ်တယ်တကယ် network ရဲ့လမ်းကြောင်းတကယ်သွားမယ်စာမှတ်တကယ်ရောက်အောင်မယ်စုံမှတ်တော့ဒါကိုပြပြီးတယ်ဒီလိုပုံစံပါ
အခုဒါဆိုရင်နောက်မိသွားပြီเนาะဒါဆိုအခုဆရာတို့ routing တွေပဲထည့်တာနောက်ကဲဟုတ်ပြီဆရာတို့လိုချင်တဲ့ destination ဆရာတို့လိုချင်တဲ့ goal ပေါ့เนาะဒါကိုရပါပြီနောက်ကလည်းမိသွားပြီကဲနောက်မိပြီဆိုတော့ကိုတို့ပဲဘာလုပ်ကြမလဲနောက်မိနောက်ဆုံးဘာလုပ်ကြလဲသိလားဒီ service တွေယူသုံးတော့မှာ service ပေးရသူဘာလို့ခေါ်လဲ server အဲ့ server ပေးတဲ့ service ယူသုံးမှာဘာနဲ့သုံးမှာလဲ client okay ထိုင်ကြည့်အောင်လေ server client ကိုယ့်ဘာသာကိုထိုင်မှာကိုယ့်ရဲ့ server client နဲ့ကိုလုပ်ကြတယ်တော့ဒါလေးယူလိုက်မယ် copy ကူလိုက်မယ်ဟုတ်ရှိတယ်ဒါက CV ဒီလိုဝင်တော့နော်အဲ့အောက်မှာဆရာတို့ server တစ်ခုထိုင်မယ်ဆိုတော့ကြည့်လိုက်တော့ server က okay any IMO မှာ listen လုပ်မယ်ဒါဆို TCP server လို့ယူလိုက်တော့ထိုင်လိုက်ပြီနော်တဲ့နိုင် flow ရမှာပြောင်းလိမြင်တယ် master switch ရှိတယ်ပုံနံပါတ်ဘယ်လောက်ပုံလိုက်လဲ server ရှိရင် client ဆောက်တော့ client နောက်မိဘူးပဲလို့နောက်မိအကုန်လုပ်ပြီမဝါဆက်နေတော့ capture ဖမ်းထားတယ်လမ်းကြောင်းတစ်လျှောက်တော့မိုင်း capture ဖမ်းထားတယ်ဒီကြိုင်းမိုင်း capture ဖမ်းမယ်နော်ဟုတ်နော် capture ဖမ်းတာဒီလမ်းကြားထဲမှာနော်ဒီလမ်းဆိုတာ router နှလုံးကြားမှာပေါ့နော် capture ထပ်ဖမ်းထားတယ်ကြည့်အောင်ဟုတ်ပြီအဲ့ဆိုရင် server ရှိဆိုဘာလို့တော့မလဲ client program TCP client ဆိုတာဒီမှာတွေ့နော်အဲ့ client ကိုသွားမဲ့ server ပဲရဲ့ destination IP ဘယ်လောက်သွားမှာလဲ 10.1 နော် destination IP ထည့်လိုက်စေးလိုက် TCP client အနာခေါ်လိုက်တာနဲ့3 ရှိလုပ်ပြီနော် okay ကြည့်ရအောင်ဒီဘက်မှာလည်းဆရာတို့မြင်နေရပါပြီ3 ရှိလို့ပါဒီမှာလည်းတွေ့ရမယ်နော်connection ရနေပြီဒီဘက်ကြည့်လို့ရှင်တော့ဒီဘက် next step switch ကြည့်လိုက်ရင်.001 ခုနာနေပြီးတော့.001 TCP session ဘာဖြစ်နေလဲ establish ကိုယ်ပဲအဲ့ဒါမြင် OSI 7နေရရှင်းပြီနော်လုံးဝ clear ဖြစ်သွားပြီရှင်းလုံးဝကွဲထွက်သွားအောင်မြင်သွားပြီနော်နောက်တော့.001 10.1 ဘာဖြစ်သွားလဲ establish ဟုတ်နော် connection မှာ establish ဖြစ်သွားပြီကဲဟုတ်ပြီဒါချိန်ပြီးသွားပြီဆိုအဲ့ဒါဆိုရင်0ကဝါရှက်နဲ့ဖန်တာတော့ပြန်ကြည့်ကြမယ်3 ရှိလို့သွားတာpacket ရဲ့ပုံစံ frame ရဲ့ပုံစံတီးပြီးသွားပြီ so MAC တေချာပေါက် Kukunai MAC destination MAC router MAC ဟာအထဲမှာ0က IP packet ဖြစ်ကြောင်းပြရတယ် IP packet ကိုကြည့်လိုက်တဲ့အခါမှာ TCP ဖြစ်ကြောင်းပြမယ်ဟောနော် protocol ဒီတော့ TCP ဖြစ်သွားပြီ so IP တွားကြည့်နော်30.1 10.1 TCP header မှာတော့ကြည့်လိုက်ရင် so ပို့1049 destination ပို့5လုံး okay ဘာလို့လဲတာလဲ synchronize လုပ်လိုက်တာ okay server ဒီ flow ရမှာဖောက်တွေ့တာအများနဲ့ဒါပဲ synchronize လုပ်မယ် through ရှိလေ synchronize ပြင်ပါလာမယ် acknowledge ပြန်လာမယ် synchronize s ကဘယ်လိုစီပြန်လာလဲတန်းတော့1ကနေပြီးတော့တတိတော့1စီပြန်လာ MAC နဲ့ပြန်ကြည့်လိုက်ဒီချိန်မှာ source က router ရဲ့ MAC destination ကို MAC ပြန်သွားဟောနော်ရမလားမြင်လားမင်းကြရှိလားကောင်းပြီဒါဆိုရင် synchronize pin acknowledgement ပြန်ပေးလိုက်တယ်ပြီးပြီ 3 ရှိလို့ပြီးသွားပြီ3 ရှိလို့ပြီးသွားရင်ဘာလို့လို့ရနေလဲ data ပို့လို့ရပြီ server client ညမှာ connection ချိန်ပြီးသွားပြီ data ပို့ကြည့်အောင်ဒီမှာလည်းစောင်းမြင်ရမယ်30.01 နဲ့ 10.01 အဲ့ဒီမှာ MAC ရကြည့်နော် MAC so MAC router ရဲ့ MAC ဒီဘက်က destination MAC ကတူဟောနော် packet အနေနဲ့ကြည့်နော် so IP က over နော်ဒါ30.001 ခုန10.01 so port number ဘယ်လောက်သုံးလဲ
1049 destination board link along okay synchronize acknowledgement bb 316ကဲလို့316လို့ bb ဆိုရင်ဆရာတို့ခုဘာလုပ်ကြမလဲ data တွေပြန်လာပို့လို့ရပြီကဲပို့ကြည့်အောင် hello client are you okay ပို့လိုက်ပြီဆိုတော့ဒီထဲမှာဆရာ push ဆိုတဲ့ဟာလေးပါပါပြီဒါ TCP-ရဲ့ flow တိုင်းပဲ push ဆိုတာပါလာရင်သူလည်း data ရအောင်ပြောမယ် data တော့ဒါကို hello client မြင်တဲ့အတိုင်းပဲเนาะ hello client are you okay မ data မှာပါလာရင်လေ push okay push data ပါတယ်ပေါ့ push ကကဲဟုတ်ပြီပြောလိုက်ပြီအဲ့ဒါဆိုရင်အဲ့ push ရပြီclient ဘက်ကရကြအောင်ဗာပြန်ပေးလိုက်ပြီဒီမှာဟုတ်တယ်တတိယက server စီကိုဗာပြန် acknowledgement ပြန်ပေးလိုက်ပြီရပြီပြီးပြီဟုတ်နော် server client ကြားမှာလေ data ပို့ပြီးသွားရင်အများနဲ့ TCP ပါတော့ acknowledgement ပြန်ပေးရတယ်โอเคခုတော့ဒီမှာ data ရနေပေါ့ဒီမှာလည်းပြန်ကြည့်တော့ဒီတိုင်းပဲပြန်မြင်ရမှာโอเคဒီမှာပို့လိုက်တယ်ပြန်ရတယ် acknowledgement ပြန်ပေးလိုက်တယ်ဒီကြည့်လိုက်အောင်โอเคအောင် client ဟောโอเคနော် goodbye လို့ပြောလိုက်ကျူပဲနေလိုက်တော့နော် connection ပိတ်လိုက်အဲ့ဒါခေါက်ကျူ โอเคဒါ connection close လုပ်လိုက်တော့နိုင်မှာပါလေ finish acknowledgement finish acknowledgement ညနော် connection ပိတ်သွားပြီ client ပိတ်လိုက်ပြီဒီမှာလဲဒီဘက်မှာလဲသွားကျင်အောင်ဒီဘက် workshop အလဲမှာသွားကျင်လဲအလဲမှာဒီတိုင်းပဲဟုတ်နော် okay PVTC session ပါလေ close ဖြစ်သွားတယ်ဒါဆို network ကမိနေတော့မှဒီ server client ပါတော့သွားချိန်လို့ရတယ်တခြား service သုံးတယ်ဒီတိုင်းပဲ remote desktop service သုံးမယ်လာပြီး 3 share လောက်တော့မယ်နော်ဖိနေ MSCSC ဟိုဘက်မှာတော့ service ပေးတာမှာပေါ့တန်းတော့ဘယ်လောက်လဲ1ခဏခေါက်တော့okay ရ user password ဖြစ်remote desktop ကြတော့များတယ်နော်ဒီမှာ concept capture ကြည့်ဟိုပေါ်မှာ3 share လောက်တာဒီမှာတွေ့နေရတယ်okay synchronize appပြီးပြီဒါပဲဟို remote desktop connection သုံးနေမှာ data ရဲ့တောက်လျှောက်ပို့နေပြီ remote desktop connection သုံးနေကလို့ဒါရဲ့သွားနေမှာလीမသုံးတော့ပိတ်လိုက်တော့မယ်ပိတ်ချလိုက် okay နော် finish app ဒါတော့ तू အမေရိကဆက်ဒီတိုင်း copy ချရနော်ပုံမှန်တိုင်းပါပဲနော် finish as finish နော်အဲ့ဒါပဲပါလေ finish ပါနော်ဒီလိုသွား okay နော်ရအောင်နော် okay finish okay ဒါဆိုရကဲဒါဆိုရင် cell လို့ကျွန်တော် target ကရသွားပါပြီဒါဆိုရင် cell ဒီမှာဒီ server နဲ့ client နဲ့ချိန်လို့ရဖို့အတွက် network မိအောင်လို့ router ထဲမှာ cell ဘာတွေလုပ်ပေးလိုက်လဲ routing table လေးရေးပေးလိုက်တယ်မရှိကြည့်မရှိ okay တော့ဖြတ်လိုက်မရှိဘာဖြစ်မလဲနောက်မမီရောတော့သုံးလို့ရအောင်ဒီ server client เนี่ยတော့ချိန်လို့ရပါအောင်လားကြိုက်တော့ချိန်တနေ့ကိုထိုင်ချိန်နေရမှာတွေ့ရနော်လုံးလုံးနိုင်တော့သူတို့ okay အဲ့ဒါကျတို့နောက်ရဲ့အရေးကြီးတဲ့ point တွေပဲကောင်းပြီဒါဆိုရင်ဆက်နေတဲ့ဒီမှာထပ်ပြီးတော့ဒါ router နှလုံးနော်ဒါဆိုကိုယ့်ဘက်တွေ router 3လုံးဆိုရင်ဘယ်လိုဆက်လုပ်ကြကြည့်ကြည့်ရအောင်နော်3လုံးနှလုံးချိတ်3လုံးချိတ်သဘောတရားအတူတူပဲဒီတိုင်းပဲသွားတော့မှာဒါဆိုဆရာတော့တစ်လုံးလိုက်မယ်နော်ဒီမှာတစ်လုံးနောက်တော့ဒီလိုချိတ်ကြည့်လိုက်မယ် IP တွေပေးမဲ့စာအဲ့နေရာမှာဆရာ ABCD လေးပဲသုံးလိုက်မယ်ဒီနောက်ထဲမှာရှိသမျှကွန်ပျူတာတွေမှာ default gateway ထည့်ထားရဲဆိုတာကပြောကြမလို့တော့နော်သိပြီအဲ့ဆရာကဗာပေးမယ်ဆိုတော့ဒီ network ကို A လို့ပေးလိုက်မယ်ဒါက B network C D E F ဒီမှာပေးတဲ့ IP လေးက B.1 ဒါက B.2 C.1 C.2 B.1 B.2 F.1 ကွန်ပျူတာတွေမကြည့်တော့ router တွေပဲကြည့်တော့မယ်ဒီ router ထဲမှာ routing တွေပဲဘယ်နှကြောင်းရှိပါလဲဘယ်နှကြောင်းရှိလဲ A ရယ် B ရယ်ရှိမယ်ဒီ router ထဲမှာကြာတော့ B ရယ် C ရယ် E ရယ်ရှိမယ်ဒီ router ထဲမှာ C ရယ် D ရယ်ရှိမယ်ဒီ router ထဲမှာ E F ရယ်ရှိမယ်โอเคနော်ဒီလိုပဲအနှစ်ချုပ်ရေးလိုက်တာဒါဆိုရင် server ဒီလိုကြည့်ကြည့်အောင်
pin A dot 2 cùng đa này rồi bây giờ pin mà là số F dot destination nào về đó mà sorry pin là A dot 2 pin mà nó đó mà về lấy F dot 2 siêu đó là số IB destination IB số IB là A dot 2 destination IB F dot 2 đó đi packet thì ra vào số siêu router siêu rồi router routing này mà xí là F machine ဘာလို့ရမှာလဲရေးပြရမှာပေါ့ F တော့သွားခြင်းနဲ့ machine ထည့်ရမှာ okay F ကိုသွားဖို့တော့ဘယ်ပို့ပြရမှာလဲ okay ဒါဆိုရင် F ဒါဆိုရင်ချက်ကြည့်အောင် router နေပဲကြည့်တော့မယ်ဒါဆိုရင် router မှာ F သွားဖို့အတွက် machine တော့ထည့်ပေးတယ်ဒါဆိုဒီ node ကိုသွားမယ်ဆိုရင်ရှိတာဒီ router မှာ machine ဘာလို့ပြရမှာထည့်ပြီးတော့ဒီ node ကိုဘယ်ပို့ပြရမှာလဲဒီ router တော့ပြီးတော့ do gateway ရဒါဆိုရင် F D ပြင်ဘာနောက်ကြံသေးတယ် C နောက်သွားမယ်ဆိုရင်ရှိလားဘယ်ပို့ပြင်မလဲ E နောက်သွားမယ်ဆိုရင်ရှိလားဘယ်ပို့ပြမလဲကုန်ပြီလားနောက် different နောက်ဘယ်လိုရှိလဲကြည့်ကြည့်လိုက်အော် F ကြံသေးတယ်ဟုတ်တယ် F အော်မှပြီးသွားပြီ different နောက်ဘယ်လိုရှိလဲတော့ဒီရဘယ်လိုကြောင်းကြီးရရှိဟုတ်တယ်တွေ့လားမြင်တယ်နော်ဒါဆိုဒီရောက်တာတွေလည်းဘာထည့်ပြရမလဲဒီရောက်တာမှာလည်းဘာထည့်ပြ C ရဲ့ D ရဲ့ပဲရှိသေးတယ်เนาะဘယ်နောက်တကြံသေးတယ် A နောက်သွားမယ်ဆိုရင် C.1 ဒေါက်တာအတွက်เนาะ C.1 မယ်နောက်ပြီးဘယ်နောက်သွားမှာလဲ B နောက်ရော C.1 A နောက်ရော C.1 F နောက်ရော C.1 ကုန်ပြီလားကုန်ပြီဒီတော့နှစ်ခုပဲရှိသေးတယ် E ရဲ့ F ရဲ့ပဲရှိဘယ်သူတွေသွားအောင်လဲ A B C D ဒါပဲပေါ့ဒီတော့ဘယ်လောက်လဲ1ပြီးတော့1ပြီးတော့1သွားပြီးတော့1သွား Okay ဒါဆိုရင်ဆရာတို့အလဲရတော့မှာ B နောက်ရဲ့ C နောက်ရဲ့ E နောက်ရဲ့ရှိတယ်ဟုတ်နော်ဘယ်နောက်တွေကျန်သေးလဲ A နောက်ရော A နောက်ရောသွားမယ်ဆိုဘယ်ပို့အောင်လဲဒီတော့ဒါနေနော် A နောက်သွားမယ်ဆိုပြီးတော့ပြီးဒီနောက်သွားမယ်ဆိုဘယ်ပို့ရမလဲဒီဆိုရင် 0.2 that's why ထပ်ပြောကြည့်ပါအောင် F နောက်သွားမယ်ဆိုရင် different routing မလဲကြောင်းလဲ okay ဒီတော့တော့မှ routing တွေပဲ6ကြောင်းကြိုရေးထားမယ်ဒီမှာလဲ6ကြောင်းကြိုရေးထားတယ်ဒီမှာလဲ6ကြောင်းကြိုရေးထားမယ်ဒီမှာလဲ6ကြောင်းဒီအောင်ရေးထားပြီးပြီအဲ့လိုရေးလို့ပြီးသွားပြီဆိုရင်ဒီနောက်တွေအားလုံးမဖြတ်သွားတယ်နောက်ရောပြီးသွားပြီဇောင်းလိုချင်တဲ့တက်ကြရပါပြီနောက်ရောပြီးပြီဆိုရင် server client ထိတော့မှာလေ A နောက်မှာ server ရှိရင်မှာ F နောက်တို့ D နောက်တို့က client နဲ့ A နောက်ထဲမှာရှိတဲ့ server ကိုလမ်းချိတ်လို့ရအဲ့လိုမှမဟုတ်ဘူး D နောက်ထဲမှာ server ထိုင်ထားဆိုရင် A နောက်ကနေဒါမှမဟုတ် F နောက်ကနေသူတို့မှာရှိနေတဲ့ client နဲ့ဘာလို့လမ်းချိတ်လို့ရလဲ D နောက်မှာရှိနေတဲ့ server ကိုလမ်းချိတ်လို့ရတွေ့ရနော်ဒါကြောင့်နောက်ချိတ်တာရည်ရွယ်ချက်ကဘာလို့ဖို့လဲ service တွေကိုယူသုံးဖို့အတွက်ချိတ်တာအဲ့ဒီနောက်ွယ်မှာနောက်မိဖို့ဆိုတဲ့ကဏ္ဍကျွန်တော်လောက်ရမှာအများကြီးပဲအခုမှဒါအခြေခံမရှိသေးပြောနေတာဟုတ်ပြီနော်အခုမှတကယ်စာလုံးရေးလေးပေါ်နေတာဟုတ်ပြီနော်စာလုံးရေးစာလေးရေးပေါ့โอเคကောင်းပြီဒီလိုဆိုရင်ဆရာတို့ခုဘာလုပ်ကြမလဲဆိုတော့နော်ဟာလားအခုဆရာတို့ဘာလုပ်ကြည့်မလဲဆိုတော့ packet ပို့ကြည့်ရအောင်ဒီ routing တွေပဲနော်ကိုယ်နဲ့ packet ပို့ကြည့်ရအောင်ကဲပို့မယ်ဆိုတော့ so IP က A ရလာမှာ A.2 destination IP က F.2 စီကိုသွားခြင်းဒီဘက်ကပို့ကြည့်ကြမယ် A ကနေ A ထဲမှာ default key ထည့်တော့တရား router စီရောက် router routing တွေပဲဖတ်တယ် F.2 သွားမယ် F နောက်ရှိလာကြည့်ရှိတယ်ဘယ်ပို့မှာလဲ B.2 အဲဆို B.2 ရောက်လာ B.2 ရောက်လာဆိုတော့ဒီ router ကြည့်မယ် F.2 ကိုသွားမယ် F နောက်ရှိလာကြည့်တယ် F. ဘယ်ပို့မှာလဲခွေပို့လိုက် B.2 ဒီမှာ F နောက်ရှိလာကြည့်မယ်ရှိတယ် okay သွားမယ် okay နော်ဒါဆိုရင်ဆရာတို့ထပ်ပြီးတော့ဘယ်ကနေထပ်ပို့ခြင်းသူကြိုက်တဲ့နေရာနေပြောကြည့်ဟမ်ဘယ်ကနေပေါ့ဒီကနေဒီတော့2ကနေပြီးတော့ဘယ်ကိုပို့ခြင်းသေးလဲဒါဆို IP ဒါစင်းဆိုင်ဘယ်ကိုသွားခြင်းလဲပြောဘယ် packet ဘယ်ကိုရောက်အောင်ပို့ခြင်းလဲပြောဒါစင်းဆိုင်ပြီဘယ်လောက်လဲဟုတ်ပြီ A.2 ကိုပို့ခြင်းလဲကောင်းပြီပို့ဒါဆို A.2 ကိုပို့မယ်ဆိုတော့ router တိုင်းမှာ routing တွေပဲရှိတယ် A C.1 ပို့ဒီ router စီရောက်ပြီ A နောက်ရှိတာရှိတယ်ဘယ်ကိုပို့မှာလဲ B.1 ပို့ရောက်တွေ့လား routing တွေပဲဒါဆိုနောက်ကအခု100ရှိရင် routing တွေပဲတသိန်းရှိရင်အဲ့လိုသွားမှာနော် okay နော် routing တွေပဲအရေးကြီးရလုံးဝဒါ focus လုပ်နေတာ
အခုစပြီးတော့မှဇတို့ပြနေဆိုတာဒါ static route ကိုเนาะလားအခြေခံနဲ့ပြနေ internal မို့လို့เนาะဒါပေမဲ့အရှိမတော့ command line တွေစတင်မယ်တင်ပြီးွားပြီဆိုတော့မှအခုပြောနေတဲ့ lab တွေကိုစချိန်ရမှာเนาะအခုဒီမှာတင်လိုက်တဲ့သင်ခန်းစာတွေစချိန်ရမှာเนาะ routing တွေပဲကိုယ်တိုင်ချိန်တက်ရမှာเนาะဟုတ်ပြီအဲ့ဒါဆိုမြင်ပြီပေါ့เนาะသဘောတရားအောင်ဒါဆို routing တွေပဲအရေးကြီးလားမကြည့်လားကြည့်တယ်အခုတော့ဆရာတော်ဒီမှာပြလိုက်တာ routing တော့မလုံးနဲ့ပဲချိန်ပြတာလေနှလုံးနဲ့ပဲချိန်ပြတာလေဟုတ်ပြီเนาะကောင်းပြီအဲ့ဒါကိုမြင်နေဆိုလို့ရှိရင်ကျတို့ network နဲ့ inter network တော့သဘောပေါက်သွားပြီเนาะ